အားလုံးမင်္ဂလာပါဗီဒီယိုမှာ channel ကနေပြန်လည်ကြိုဆိုလိုက်ပါတယ်ဒီနေ့မှာတော့ကျွန်တော်တို့ channel ကနေထူးခြားစမ်းများတဲ့အိမ်မက်တွေရဲ့နာမည်များဆိုတဲ့အကြောင်းအရာလေးကိုတင်ဆက်ပေးတော့မှာဖြစ်ပါတယ်ဗီဒီယိုလေးမစမီကျွန်တော်တို့ channel လေးကို subscribe လုပ်ခဲ့ပေးပါအောင်ဗျဗီဒီယိုအသစ်တွေနဲ့သိရှိအောင်လဲဘေးနက်ကနေဒီခေါင်းလောင်းလေးကိုနှိပ်ထားခဲ့ဖို့လဲမမေ့ပါနဲ့ဟုတ်နော်နံပါတ်1အမြင့်တဲ့နေရာကနေပြုတ်ကျတဲ့လိုအိမ်မက်မက်တွေဆိုရင်လုပ်ငန်းစတွေနဲ့အခြေအမှထူးခြားစမ်းများတာတွေတွေ့ရမယ့်နာမည်ပဲဖြစ်ပါတယ်လုပ်ငန်းနဲ့ပတ်သက်ရင်နော်ပြဿနာဖြစ်နိုင်ပြီးအခြေအနေပတ်သက်ရင်နော်ရေကုန်စရာတွေဖြစ်လာနိုင်ဆိုတဲ့နာမည်လည်းဖြစ်ပါတယ်။နံပါတ်၁သွားကြည့်ရတဲ့လိုအိမ်မက်မက်တယ်ဆိုရင်နော်လူပုံလေမှာရှက်ကွဲတတ်တယ်။အခြေအမှပြိပကလေးတွေဖြစ်တတ်တယ်။အိမ်တော်ဆိုင်မျိုးသမီးတွေသွားကြည့်ရတဲ့လိုအိမ်မက်မက်ရင်ကိုဝင်ရမယ့်နာမည်ဖြစ်ပါတယ်။နံပါတ်၃အကြောင်းသုံးဖို့အလုပ်ကိုဝယ်လစ်စလင်းနဲ့သွားတဲ့လိုအိမ်မက်မက်တယ်ဆိုရင်နော်အလုပ်မှရတုမဲ့နာမည်အလုပ်သိရမယ့်နာမည်ဖြစ်ပါတယ်။ပညာရေးမှာစောင့်မွေးရလက်ကောင်းမယ့်နာမည်လည်းဖြစ်ပါတယ်။ဒီပုံလေမှာရမန်းလာမယ့်နမိတ်တင်ပေါ်ကျမ်းမယ့်နမိတ်လည်းဖြစ်ပါတယ်။နမလေးခက်ခဲတဲ့ဆောင်ွက်ဖြစ်ရတယ်လို့အိမ်မက်ပတ်တယ်ဆိုရင်တော့လုံနေပညာရေးတစ်ခုမှာစိတ်ဖိစီးရာတွေဖြစ်လာနိုင်ပါတယ်။ဖြစ်ချင်းရခက်တဲ့ပြဿနာတွေကြောင့်ရောက်သွားနိုင်တယ်ဆိုတဲ့နမိတ်ပါ။ဒီလိုအိမ်မက်မျိုးမခဲ့ရင်တော့သူတို့ဘကိုအမခံပေးတဲ့ကိစ္စမျိုးမလုပ်တာအကောင်းဆုံးပါပဲ။နမ၅တည်ဆုံတဲ့လို့အိမ်မက်ပတ်တယ်ဆိုရင်တည်တယ်ဆိုတဲ့အိမ်မက်ကိုအိမ်မက်ဆိုးလို့မမတ်ယူပါနဲ့။ဒီအိမ်မက်ဟာကျမရဲ့ကောင်းမွန်နမိတ်ကောင်းပါပြီးတော့အလောက်ကန်အချီးရင်စီးပွားရေးစားတဲ့ကိစ္စရပ်တွေမှာဆန္ဒတွေပြေးဝမယ့်နမိတ်လည်းဖြစ်ပါသေးတယ်။နံပါတ်6နာမည်ကြီးလူမျိုးရှင်တွေနဲ့စုံရတယ်လို့အိမ်မက်မက်တယ်ဆိုရင်ပညာရေးတစ်ခုခုကိုတင်ယူရတော့မယ့်နမိတ်လည်းဖြစ်ပါတယ်။စစ်ကူထားတာတွေတကယ်ဖြစ်လာမယ်ဖွဲ့စရာကောင်းတဲ့နေရာတွေကိုခီးထွေးရမယ့်နမိတ်လည်းဖြစ်ပါတယ်။နံပါတ်9နောက်ကတစ်ခုခုလိုက်လို့မောပန်းကြီးထွက်ပြေးရတယ်လို့အိမ်မက်မက်တယ်ဆိုရင်ရင်ဆိုင်နေရတဲ့ပြဿနာတွေအလုံးအဆင်ပြေသွားမယ်ဆိုတဲ့နမိတ်ပဲဖြစ်ပါတယ်။ဘဝတိုးတက်အောင်ကုညီပေးနိုင်မယ့်သူတို့ကောင်းတဲ့ရောင်းနဲ့တွေ့ဆုံမယ့်နမိတ်လည်းဖြစ်ပါတယ်။ဒီအိမ်မက်ဟာမျိုးသားတွေတက်မျိုးသမီးတွေမှာပိုပြီးအဖြစ်များလေးရှိပါတယ်။နံပါတ်၈ချစ်သူသူမို့အိမ်တော်မကသစ္စာဖောက်သွားတယ်လို့အိမ်မက်မက်တယ်ဆိုရင်ရေးမမာတဲ့ကိစ္စတွေကြောင့်အချိန်ကုန်လူပင်မရမယ့်နမိတ်ဖြစ်ပါတယ်။အိမ်မက်ကြောင့်ချစ်သူပေါ်မှာတန်တရားတွေသိမ့်မထားပါနဲ့။ဒီအိမ်မက်ဟာချစ်သူစီကနေမျိုးနဲ့မထားတဲ့လက်ဆောင်တစ်ခုရမယ်ဆိုတဲ့အိမ်မက်ကောင်းလည်းဖြစ်ပါတယ်။နံပါတ်၉တနေ့ရရာကိုရန်တော်ကြမှာရောက်သွားတယ်လို့အိမ်မက်မက်တယ်ဆိုရင်ဒေးတစ်ခုခုကိုကော်မတီနိုင်မှုဆိုရင်ဘာအကြောင်းကြောင့်မှာအဘိဗာနဲ့လို့တတိပိတဲ့နမိတ်ပဲဖြစ်ပါတယ်ဖြစ်လာမယ့်ဆိုချုပ်ကအကြီးမားနိုင်လို့ပါနံပါတ်30ကောင်းကင်မှာပြန်တန်ရတယ်လို့အိမ်မက်မက်တယ်ဆိုရင်ဘဝမှာထင်မှားတာတွေဖြစ်လာတတ်ပြီးကိုယ်ကိုယ်တိုင်ဖြစ်ချင်းတင်းကျုံလို့မရတဲ့အဖြစ်မျိုးတွေဖြစ်လာတယ်ဆိုတဲ့နမိတ်ပဲဖြစ်ပါတယ်နံပါတ်7ကိုဝင်ဆောင်ရတယ်လို့အိမ်မက်မက်တယ်ဆိုရင်အလောက်ကန်တိုးတက်စေဖို့အခွင့်အလမ်းအကြံဉာဏ်တွေရလိမ့်မယ်ဆိုတဲ့နမိတ်ပဲဖြစ်ပါတယ်တစ်ခါလေမှာကိုယ့်ဘဝတဲ့ဝင်လို့မို့တခုပိုင်ဆိုင်ရလိမ့်မယ်ဆိုတဲ့နမိတ်လည်းဖြစ်ပါတယ်နံပါတ်7ထင်ရခဲ့တဲ့ကားတစ်စီးကိုအလုံးနေချင်းနဲ့မောင်းနေနေရတယ်လို့အိမ်မက်မက်တယ်ဆိုရင်အောင်မြင်မှုမရအောင်အခြေစိုးတွေကနေဟန်တားလိုက်မယ်ဆိုတဲ့နာမည်ပဲဖြစ်ပါတယ်။ဒါကြောင့်ဒီအိမ်မက်မက်တယ်ဆိုရင်လက်ရှိကိုယ့်ရဲ့ရှိနေတဲ့အခြေစိုးတွေကိုပဲပြောင်းနိုင်အောင်ကြိုးစားလိုက်ပါ။ဟုတ်ကဲ့ပါဗျာ။ခုကျွန်တော်နှိစက်ပေးခဲ့တာကတော့ဒုစရိုက်အိမ်မက်များနဲ့အဲ့ဒီအိမ်မက်တွေကနေနှုံးဆုံနေတဲ့နာမည်များအကြောင်းပဲဖြစ်ပါတယ်။ရှိပေးခဲ့ရတဲ့ပြည့်တဲ့တယောက်ချင်းနိုင်ကိုအထူးပဲကျေးဇူးတင်ရှိပါတယ်။